So the hydraulic press pongo so made a mege one not on a shikun mentally mamid of pone sane one pascal laws sale definition at a made or a remara pome swimmers raw pone make only sheet draw schematic diagrams as a pong swaby kinda no pong sway kinda of hydraulic press here pong swaby valid okay that's why hydraulic press ke pong so switch no putting out the male pare in zone chi sway one chi sway be now the java so let switch kéo bị đào sẽ agent zone hydraulic press here frame the coulomb sẽ agent swim no frame the coulomb sẽ agent swim đó piston ở tí về cổ rồi vessel yêu agent swim no vessel yêu agent swim okay so cô bà lão unite mà lệ vào nó unite mà là bài timeประมาณนาทีsẽอยู่lại ba bị sẽ thảอยู่lại nó ok bị sẽ piston geoတက်မှာပေါ့နော် piston geo တိတ်ပြီးတော့မြင်ကြမလို့နည်းနည်းဆိုရပြီokay နော်ပြီးsẽဘာလာမလဲဆိုတော့ piston GRဒီမှာ frame လာအောင်မယ်နော်ဒီ frame ဒီကောင်ရှာဒီဆက်ဆွဲလိုက် piston GT ပါနော် piston G ရအောင်ဆက်ဆွဲလိုက်မယ် okay ရှာဒီမှာတော့လိုက် okay ပြီးရှာ piston G ကိုဆွဲလိုက်မယ်နော်ကဲဟုတ်ပြီဆိုတော့ဒါ piston အကြီးပေါ့အဲဆို piston အသေးရအောင်ဆိုတော့ဘယ်လိုလုပ်မလဲဆိုတော့ခဲပြက်လေးနဲ့ဖြတ်လိုက်မယ်နော်အဲ piston အသေးရအောင်လို့ရှာခဲပြက်လေးနဲ့ဖြတ်လိုက်မယ် piston အသေးပေါ့နော်ကိုသေးနိုင်တဲ့လောက်လေးပေါ့ခဲပြက်လေးနဲ့ဖြတ်လိုက်မယ်လောဆယ်ဆိုတော့ piston အကြီးဘက်ကိုဆိုတော့ပြီးအောင်ဆွဲအောင်နော် piston အကြီးကိုဆိုဆွဲမယ်ဆိုတော့ဒီကောင်ကိုရှာပိတ်လိုက်မယ်ပြီးရင် piston အကြီးဆွဲမယ်နော် piston အကြီးဆွဲမယ်ဆိုတော့ကောင်း okay နော်piston အကြီးokay ဒါဆိုရင် piston အကြီးပြီးသွားပြီနော်အဲ့ piston ကြီးပြီးသွားပြီဆိုရင်ကျွန်တော် piston အသေးကိုဆက်ထပ်ဆွဲမယ် piston အသေးလည်းဘာမှမခက်ဘူးခုနတိုင်းပဲကျွန်တော်ဆွဲလိုက်ရပြီအဲ့တော့ဆရာ cable လေးနဲ့ဆောင်းလေးနဲ့လိုက်ဖြတ်လိုက် okay ဒါဆိုရင်ဆရာ piston အသေးဆို piston အသေးကိုတော့ကျွန်တော်ခက်ရှိရှိလေးဆွဲမှာပေါ့နော် piston အကြီးတက်ရှိရှိလေးဆွဲမယ်ဒါ piston အသေးပေါ့ okay ဆွဲလိုက်ပြီဆိုတော့ခုနတိုင်းပဲဆိုတော့ဒီကောင်ပိတ်လိုက်မယ်ပိတ်ဆိုတော့ piston အသေးကိုဆွဲမှာပေါ့နော် okay ဒါဆိုကျွန်တော်ပုံချမ်းလေးတော့ထွက်လာပြီနော်ကဲဒါဆိုရင်ကျွန်တော်နောက်တစ်ခုကဒီမှာဒီကောင်ရှာပိတ်လိုက်မယ်အစွန်းလေးထွက်နေတော့ခဲပြက်လေးနဲ့ဖြတ်လိုက်ပါနော် okay ဒါဆိုကျွန်တော် buff ဆွဲမှာပေါ့နော် buff ကအစို့ကိုပြောတာ buff ကိုဆွဲမယ်ဆိုတော့ဒီလိုလေးလုပ်မယ်ပြီးကျွန်တော်ဒီလိုလေးကျွန်တော်နောက်တက်ထွက်လိုက်မယ်ကတော့လေးလို့ပေါ့နော်ကတော့လေးလို့ okay ပြီးကျွန်တော်ဒီကောင်ပေါ်ထီအောင်ဆွဲလိုက်မယ်
ဒီကောင်ဆရာဒီအောက်ကိုထိအောင်ဆက်ဆွဲလိုက်နော်ပြီးရင်ဆရာဒီမှာဒီကောင်လေးဒီဆွဲလိုက်ဒါဆိုဆရာ buff 1အောင်ရပြီပေါ့နော်ကဲဟုတ်ပြီဒါဆိုရင်ဆရာတို့ဒီမှာနည်းနည်းစထွက်နေရလေးလိုက်ပြင်လိုက်ပါโอเคနော်ကဲပြီးရင်ဆရာတို့ဒီကောင်ညားလေးပါမယ်ဟိုဘက်ဒီဘက်ပေါ့နော်ဒီပုံနှင်းဆောက်တွေရတာအတိုင်းလို့လိုက်ပြီးတော့ခြေစရာမလိုပါဘူးနော်မခြေလေးရပါတယ်ဒီကောင်ဒီ buff 1ဖြစ်မယ်ဒါပြီးမှဆရာ level လိုက်တတ်တယ်โอเคဒါဆိုရင်နောက်တစ်ခုက buff 2ကိုဆရာတို့သွားအောင်နော် buff 2ကိုသွားဖို့အတွက်ဆရာတို့ဒီမှာဆရာတို့ဆွဲပါမယ် buff 2ကလည်းခုနတိုင်းပဲဆရာတို့ဆွဲမယ်နော်ဒီကောင်လေးဆရာတို့ဆွဲလိုက်မယ်နော်ပြီးရင်ဆရာတို့နောက်ထပ်သူနဲ့နည်းနည်းပုံစံတူတဲ့ကောင်လေးဆရာတို့လိုက်ဆွဲမယ်โอเคအဲ့ဆိုရင်ဆရာတို့ရပါပြီဒါဆိုဒါ buff 2ပေါ့နော် buff 2ဖြစ်သွားပြီကဲဆရာတို့အများလေးဆွဲမယ်ဆရာတို့များလေးဆွဲမယ်ပြီးသွားပြီကဲ okay ဒါဆိုဆရာတို့ပုံချံပြီးသွားပြီပေါ့နော်ပုံချံပြီးသွားပြီဆိုရင်ဆရာတို့ label တက်မယ်နော် label တက်မယ်ဆိုတော့ဆရာကအရင်ဆုံး piston အသေးဘက်ကိုရင်သွားမယ်နော်ဒီကောင်ဒီ piston အသေးဖြစ်တယ်ဒီကောင် F အောက်ကိုဆရာတို့စိုက်ထုတ်အောင်မဖြစ်တဲ့ကြောင့်ဆရာတို့ဘာလို့ခေါ်လဲဆိုတော့ F in လို့ဆရာတို့ခေါ်တယ် effort လို့လည်းပြောလို့ရတာပေါ့နော်ပြီးဆရာတို့ဒီကောင်ဒီ piston area ကို A in လို့ဆရာပြောမယ်နော်ပြီးဒီကောင်ဒီကိုထိုးသွင်းလိုက်တဲ့အခါမှာဒီကနေပြီးတော့ဆရာတို့ဒီကျသွားမယ်ဆိုရင်သူ့ရဲ့ဒီ piston အသေးသွားတဲ့အကွာအဝေးပေါ့နော်အကွာအဝေးကိုဆရာတို့ဒီ piston အသေးသွားတဲ့အကွာအဝေးကိုဆရာတို့ L in လို့ခေါ်ပါတယ်ဝင်သွားတဲ့အလျားပေါ့နော်ဝင်သွားတဲ့အလျား okay နောက်တစ်ခုကကျတော့ဆရာတို့ piston အသေးဘက်ဆိုတော့အသေးဘက်ကတစ်ခုကျန်သေးတယ်ဒီအောက်ကိုဖိမယ် PR ရှိသေးတယ်အဲ့ဒါဒီဆရာတို့ဘာလဲဆိုတော့ P in ဖြစ်ပါတယ်အဲဆို piston အကြီးဘက်ကိုသွားရအောင် piston အကြီးဘက်ကိုသွားမယ်ဆိုတော့ဒီကောင်ဒီအပေါ်တက်မှာဒီပါလဲဆိုတော့ F out နော်ဒီ area ဒီ A out နော်အဲ့ဒါဒီကောင်ဒီကနေပြီးတော့ဒီတက်မယ်ဆိုရင်ဒီအလျားဒီဒါပါလဲဆိုတော့ L out ဖြစ်ပါတယ်နော်ဒါဒီပါလဲဆိုတော့ L out ဒီအလျားဆိုတော့အများအတွင်းကအလျားပါနော်ဒီကောင်ဒီပါလဲဆိုတော့ L out ဖြစ်ပါတယ် okay အဲဆိုရင်နောက်တစ်ခုကဆိုတော့ pressure ကဆိုတော့ဒီကောင်ဒီ P out ဖြစ်ပါတယ်အဲဆိုရင်ဒါပါလဲဆိုတော့ hydraulic press ပေါ့နော် HYDRAULIC PRESS hydraulic press ပုံဖြစ်ပါတယ်နော်ဒါဆိုရင်ကျွန်တော်ရမယ်လို့ထင်ပါတယ် okay